နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်အခက်အခဲဖြစ်စဉ်အချိန်ကဒေါ်နော်အုံလဦးဆောင်ပြုလုပ်ခဲ့တဲ့အင်္ဂါနေ့စုတောင်းပွဲတွေကိုထောက်ထားပြီးအမှုကိုရုပ်သိမ်းပေးဖို့ KNU ဘဟုအလို့အမှုဆောင်ပတ်တိုမန်းငိမ့်မောင်ကပြောပါရယ်ပဒိုမန်းငိမ့်မောင်နဲ့ကရင်လူငယ်တွေကခွင့်ပြုချက်မရှိပဲကရင်အမျိုးသားအာဇာနည်နဲ့ပြုလုပ်တယ်ဆိုပြီးတရားစွဲဆိုခံထားရတဲ့ဒေါ်နော်အုံလနဲ့ကရင်လူငယ်နှစ်ဦးကိုစက်တဘာ28ရက်နေ့ကကြောက်တရားမြို့နယ်တရားရုံးမှာတတိယအကြိမ်မြောက်ရုံးထုတ်မှုကိုလာရောက်ဝင်ရံခဲ့ပြီးမီဒီယာတွေနဲ့တွေ့ဆုံစမှာပြောကြားခဲ့တာဖြစ်ပါတယ်ဆလဘေကရင်လူမျိုးတယောက်ဒုက္ခရောက်တာဟာကရင်တမျိုးသားလုံးဒုက္ခရောက်တာဖြစ်ကြောင်းကရင်တိုင်းသားတွေရဲ့အထွတ်အမြတ်ထားရသမိုင်းဝင်နေထူးနေမြတ်တစ်ခုကိုကရင်အမျိုးသားတဝက်အနေနဲ့နှောင်းလာကဆောင်ရွက်ခဲ့တာဖြစ်တယ်လို့ပဒိုမန်းငိမ့်မောင်ကပြောပါရယ်ဒီလိုဆောင်ရွက်ခဲ့မှုအတွက်ဒေါ်နော်အုံလာကိုအမှုခွင့်တရားစွဲဆိုတာဟာလက်ရှိအစိုးရကဆောင်ရွက်နေတဲ့ငြိမ်းချမ်းရေးအမျိုးသားပြန်လည်တည်မြဲရေးအထွေထွေတဟဇာတဖြစ်ရေးနဲ့ယုံကြည်မှုတည်ဆောက်ရေးဆိုတဲ့လုပ်ငန်းစဉ်တွေကိုများစွာထိခိုက်စေတယ်လို့ပဒိုမန်းငိမ့်မောင်ကပြောပါရယ်ဆလဘီသူ့အနေနဲ့အခုလိုလာရောက်ပြောကြတာဟာ KNU ရဲ့သဘောထားကိုလာရောက်ပြောကြတာသာဖြစ်ကြောင်းခရီးရှိတစ်ခုကိုအတူသွားကြတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ရေရှည်ကိုထောက်ထား၍၎င်းငင်းချမ်းရေးကိုထောက်ထား၍၎င်းတိုင်းရင်းသားတွေကိုနားလည်ခွင့်လွတ်ပေးဖို့တောင်းဆိုကြောင်းနော်အုံလာတို့ရဲ့အခုလုပ်ရဟာတိုင်းပြည်စူပူပုံကံမှုမဟုတ်ကြောင်းတိုင်းရင်းသားတွေရဲ့ဘဝနဲ့ခံစားချက်ကိုနားလည်ပေးစေလိုကြောင်းပဒိုမန်းငိမ့်မောင်ကပြောပါရယ်နိုင်ငံတော်သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးစောထေကနော်အုံလာကိုတရားစွဲဆိုတာနဲ့ပတ်သက်ပြီးကရင်အာဇာနည်နေ့အခမ်းအနားကျင်းပလို့အရေးယူတာမဟုတ်ဘဲငြိမ်းစုစီဥပဒေနဲ့မဆောင်ရွက်တာကြောင့်အရေးယူတာသာဖြစ်တယ်လို့စက်တဘာ23ရက်နေ့သမ္မတအိမ်တော်သတင်းစာရှင်းလင်းပွဲမှာပြောကြားထားပါတယ်